နောက် T-shrt design တစ်ခုကိုရေးဆွဲတဲ့လေ့ကျင့်ခန်းလေးကျွန်တော်စလိုက်အောင်အဲ့တော့ကျွန်တော်ဒီလေ့ကျင့်ခန်းကိုစံတဲ့ဒီ design ကြောင့်ညာတစ်စိရိုက်လုပ်ငန်းတစ်စိရိုက်စေပစ္စည်းရောင်းဝယ်ရေး computer graphic design နဲ့တစ်စိရိုက်သင်တန်းနေပြီးတော့တင်ဆက်ပေးပါတယ်ကျွန်တော်ဒီ design လေးကိုကျွန်တော်ရေးဆွဲကြည့်ကြပါမယ်အဲ့တော့သူ့စင်လေးနဲ့သူကျွန်တော်ရေးဆွဲကြည့်အောင်ပထမဆုံးကျွန်တော်ဂီတာအိုးပုံလေးကိုအရင်ရေးဆွဲကြည့်အောင်ဟောဒီပုံစံလေးကိုရေးဆွဲမယ်အဒီအနေထားလေးကိုကျွန်တော်ပြုပြင်လိုက်အဲ့တော့ဒီပုံစံလေးကိုရေးဆွဲဖို့အတွက် round rectangle tool ကိုကျွန်တော်သုံးဆွဲပါမယ် round rectangle tool နဲ့ဒါဒီကောက်ရဲ့အနေထားလေးရအောင်ကျွန်တော်ရေးဆွဲမယ်ဟုတ်ပြီကျွန်တော်ဒီနေရာမှာနည်းနည်းလုံးဝင်းမှုတွေများနေလို့သူ့ရဲ့လုံးဝင်းမှုကိုနည်းနည်း short ချခြင်းကလစ်နေလိုက်တယ် corner radius မှာနည်းနည်း short လိုက်မယ်ခုနက 0.70 ဖြစ်နေဆိုရင်အောက်ဘက်ကိုနံပါတ် short လိုက်ပြီးတော့ဒါကိုလိုတော့ထားကြည့်ဟုတ်ပြီအဲ့တော့ရောင်လေးတစ်ခုကိုကျွန်တော်ထည့်ခြင်းတဲ့အတွက်ဟောဒီထဲကနေပြီးတော့အမဲရောင်လေးဟောဒီလိုရေးဆွဲလိုက်အဲ့လိုရေးဆွဲပြီးတော့ဒီဘက်တစ်ချမ်းလေးကိုဒီလိုလေးကျွန်တော်ချမ်းလိုက်အဲ့လိုချိုင်းမှုအတွက်တော့ဘယ်သူသုံးကြည့်မလဲဆိုတော့ကျွန်တော်ဒီထဲကနေပြီး web 2လေးကိုကျွန်တော်နည်းနည်းသုံးကြည့်မယ်ဗျာ web 2ရဲ့ user သူ့ကိုသုံးချဖို့အတွက် order ဖြစ်ပြီးတော့ mouse နဲ့ဖိဆွဲပြီးတော့ကိုလိုသလိုဝိုင်းနာပြားတာချိန်လို့ရတယ်သူ့ရဲ့သဘောတဘာဝ mouse နဲ့ဆွဲပြီးတော့လိုသလိုတွန်းလို့ရတယ်လိုသလိုဒီလိုအောင်းလို့ရတယ်အဲ့တော့ဒီထဲကနေပြီးတော့သူ့ကိုချိုက်နေတာအလဲလောက်ကနေပြီးတော့ဟောဒီလိုလေးချလိုက်ဒီနေထားလောက်လေဒီလိုချိုက်ပြီးတော့ခဲတံလေးသုံးပြီးတော့ပန်ဆယ်တူလေးသုံးပြီးတော့ဒီနားလေးကိုဖြီလိုက်မယ် order ဖြစ်ပြီးတော့ဆွဲလိုက်တယ် order ဖြစ်ပြီးတစ်ချက်ဆွဲလိုက်တယ်ဒီပုံစံလေးရသွားပြီဖြစ်ပါရသွားတော့ကျွန်တော်လိုချင်တာသူ့ကိုတစ်ချမ်းဖြတ်ပြစ်မယ်ညင်ချောင်းတစ်ချောင်းရာလိုက်ပြီးတော့ဒီဘက်တစ်ချမ်းကိုပြန်ပြီးတော့တီးမယ်ဟုတ်ပြီအဲ့တော့ညင်ချောင်းတစ်ချောင်းကျွန်တော်ရာလိုက်မယ်ရာလိုက်ပြီးတော့သူတို့နှစ်ခုကို select လုပ်အဲ့လို select လုပ်ပြီးတော့မှဟောဒီ shape letter 2ကိုရွေးပြီးတော့ order ဖိပြီးတော့ဖိဆွဲလိုက်တယ် order ဖိပြီးတော့ဖိဆွဲလိုက်တယ်အဲ့တော့ကျွန်တော်ကဒီတစ်ချမ်းရပြီဒီတစ်ချမ်းရပြီဆိုတော့ဒီဘက်ကိုတစ်ခုပွားမယ်ပြီးရင်သူတို့နှစ်ခုကိုဆက်မယ်ဟုတ်ပြီသူ့ကို copy ပွားမယ် copy ပွားဖို့အတွက် reflect 2ကိုသုံးမယ် order ဖိပြီးတော့ဒီအလဲလောက်မှာ click နေလိုက်အဲ့က reflect vertical ဘယ်ညာလန်နဲ့နော် copy သူ့ကိုရွှေ့လိုက်တယ်ဟောဒီလိုလန်သွားတာတွေ့ရတယ်ပြီးရင်သူတို့နှစ်ခုကိုဆက်လိုက်မယ်ဟောဒီ shape data 2သုံးပြီးတော့ဒီလိုဖိဆွဲလိုက်တယ်လိုချင်တဲ့ပုံစံလေးတော့ခင်းပြီးသွားပြီဆက်ပြီးတော့ဟောလိုအကွေးလေးနှစ်ခုကျွန်တော်ဖန်တီးလိုက်ပါဦးโอเคဒီကောင်းကိုအလဲပဟိုလေးကိုတော့ကျွန်တော် guideline လေးမှတ်ထားလိုက်မယ်ဆွဲတဲ့ကပန်တူးနဲ့ဆွဲခဲတံနဲ့ဆွဲပါကျွန်တော်ခဲတံလေးနဲ့ဒီနေရာမှာဒီဘက်အဝိုက်ဆင်းလေးကိုဒီလိုလေးလုပ်လိုက်မယ်ဘယ်ထိသူ့ကိုချောအောင်လို့ order ဖိပြီးတော့ချောပါ order ဖိပြီးဆွဲပါထိုနည်းတစ်ကောင်းပဲဒီဘက်ကသူ့ဘက်တက်ပို့ပြီးတော့နှိမ့်လိုက်မယ်ဒီဘက်ကဟောဒီလိုလေးနည်းနည်းလေးပြန်ပြီးကုတ်ပြီးတော့ဒီဘက်ကိုလာလိုက်မယ် order ဖိပြီးတော့လိုသလိုချောလို့ရတယ်လိုသလို
ချောလို့ရမယ်သူ့ကိုဒီဘက်ထိနည်းနည်းလေးကြော်ထွက်လိုက်သူတို့တစ်ခုဟောလို့လေသူလည်းဒီဘက်လာသူ့ကိုနည်းနည်းလေးချောမယ် order ပြီးပြီးတော့ဒီအနေထားလေးရပြီဆိုရင်ဟောဒီထဲကဒီစိတ်ပိုင်းလေးကိုပဲယူမယ်ကာလိုင်းကိုကျွန်တော်ပြန်ဖြတ်လိုက်မယ် slap mat ဒီလို slap mat ပြီးတော့ shape letter 2နဲ့ဒီအတွင်းပိုင်းကိုယူမယ်အရောင်လေးကိုဖြည့်လိုက်မယ် clean နေလိုက်တယ်ပြီးရင် order ဖိပြီးတော့ဒါလေးဆွဲတယ်ပိုးနေတဲ့ကောင်ကိုကျွန်တော်ဖြတ်မယ် order ကိုဖိထားပြီးတော့ဖြတ်လိုက်ပါဒီသဘောလေးပေါ့အဲဒီနားလေးမှာ down လေးချုံနေတယ် pencil tool လေးကိုသုံး order ဖိပြီးတော့ချက်လိုက် order ဖိပြီးတော့ဒါလေးလည်းချက်လိုက်တယ်ဒီပုံစံလေးကျွန်တော်ရတယ်ရပြီဆိုတော့ကျွန်တော်အောက်ဘက်နည်းနည်းလေးကားကျင်တယ်ကားဖို့အတွက်ကျွန်တော်ဒီကောင်လေး perspective သုံးနေတာ free transform tool ကိုရွေးမယ် down ကိုဖိထားမယ် control order shift keyboard ကနေစုံဖိထားပြီးတော့ညာဘက်နည်းနည်းလေးဆွဲတာဟောဒီလိုပုံစံလေးရကျင်ပါလေ okay အဲ့တော့ဒါကကျွန်တော်ဒီအိုးပုံလေးတော့ဒါရသွားပြီဆက်လက်ပြီးတော့ကျွန်တော်နောက်တစ်ဆင့်ကိုတက်ကြစို့အဲ့တော့နောက်တစ်ဆင့်မှာကျွန်တော်အလံပုံလေးထည့်ခြင်းအလံပုံလေးထည့်ခြင်းလဲဆိုတော့ဒါ Union Jet အလံလေးကျွန်တော်ထည့်ဒေါင်းမတ်စတူကန်လေးတစ်ခုဆွဲမယ်ဒေါင်းမတ်စတူကန်လေးဆွဲပြီးတော့နောက်တစ်ဆင့်မှာဒေါင်းမတ်စတူကန်ဖြူအောင်လေးနဲ့အနီလေးနဲ့ဒီပုံစံလေးဆွဲမယ်ဆွဲပြီးအညီညာ copy ပွားမယ်ပြီးရင်ဒီလိုလဲလိုက်မယ်ဟုတ်ပြီအဲ့ဆင့်ဒီလောက်ကြည့်လိုက်ရအောင်ဒေါင်းမတ်စတူကန်တစ်ခုကိုကျွန်တော်အချွန်လေးကိုရေးဆွဲခြင်းပါတယ်လိုချင်တာကတော့အပြာရောင်ပေါ့ပြီးလို့ရှိရင်သူ့ကိုကျွန်တော်ကလှည့်တာတွေပြူတာတွေလောက်ရလွယ်အောင်လို့ guideline တစ်ကြောင်းကိုယာထားလိုက်မယ်ယာထားပြီးရင်ဒေါင်းမတ်စတူကန်တစ်ခုဒါယူပါဦးမယ်သူ့ကိုတော့အဖြူရောင်သူ့ရဲ့ outline ကိုမပါချင်ဘူးဖျောက်ချင်တယ်သူ့ကိုနောက်တစ်ခု copy ပွားမယ် control C copy ယူတယ် control နဲ့ F နဲ့ကိုနှိပ်လိုက်ပြီးတော့အနီရောင်လေးပြောင်းလိုက်မယ်အဲ့ဒီဒေါင်းမတ်စတူကန်လေးကိုနည်းနည်းသေးလိုက်မယ် order ပြီးပြီးတော့သေးလိုက်ပြီးရင်ဒီဘက်ကိုကတ်ထားမယ်သူနဲ့ကို group ဖွဲ့လိုက်မယ် control G လဲပါမယ် rotate ကိုသုံးမယ် order ဖိပြီးတော့ guideline နှစ်ကြောင်းအလဲကိုနှိပ်လိုက်မယ်အဲ့ဒီခါမှာ angle ထွက်လာပြီဒီကနေ1 2 3 4 4ခုလိုချင်တာဖြစ်တဲ့အတွက်360ကို4နဲ့စားတဲ့ခါမှာ90 degree ရပါတယ် copy နှိပ်လိုက်တယ်ခုထွက်လာပြီနောက်ထပ်ပြီးတော့ထွက်စေခြင်းနဲ့ control ရယ် D ရယ် control ရယ် D ရယ်နှိပ်လိုက်ပါတယ်အဲ့လိုနှိပ်ပြီးရဲ့နောက်မှာသူ့ရဲ့ကို control G နှိပ်ပြီးတော့ group ဖွဲ့တယ် keyboard က shift ကိုဖိပြီးတော့လှည့်လိုက်တယ်ဒီပုံစံလေးရတဲ့အခါမှာကျွန်တော်က order ဖိပြီးတော့ဒီဘက်ဒီဆွဲခြင်းနဲ့ order ဖိပြီးတော့အပေါ်ဒီဆွဲခြင်းသဘောကဒီဒေါင်းနေဒီလေးတောင်ကိုဒီလိုရချင်တာโอเคကျွန်တော်ဒီစင့်ဒီရသွားပြီနောက်တက်ဆက်ပြီးတော့ကြည့်လိုက်ရအောင်ပြီးတော့ down man စတူကန်ဖြူရောင်လေးတစ်ခုပြီးရင်ဒီလိုကျွန်တော်ထည့်ထားတယ်ဒီလိုနှစ်ခုလောက်ထားတယ်ဟုတ်ပြီလောက်ထားပြီးတော့နောက်ထပ် down man စတူကန်တစ်ခုယူပြီးတော့နောက်ကပုံကိုကွက်တိပလိုက်တယ်အဲ့တော့နောက်ထပ် down man စတူကန်တစ်ခုကျွန်တော်ရှူမယ်ဒီယူမယ်သူ့အောက်ဖက်နည်းနည်းရွှေ့မယ်ဒီပုံစံလေးအဲ့ပုံစံလေးယူပြီးတော့သူနည်းနည်းတော့ order ပြီးတော့ပြဒါလေးကို control C control F နှိပ်ပြီးတော့ keyboard က shift ကိုဖိပြီးတော့လှည့်မယ် order ပြီးတော့နည်းနည်းရှည်လိုက်မယ်
သူတို့နှစ်ခုကိုဆက်ပလိုက်မယ်ပတ်ဖိုင်တာကနေပြီးတော့ဟောဒီယူလိုက်ဒီပုံစံလေးကျွန်တော်ရပြီဆိုတော့ကျွန်တော်မြင်လွယ်အောင်နောက်ထပ်တစ်ခု copy ထပ်ပြီးတော့ပွားခြင်းနဲ့ Control C copy ကူးတယ် Control F ပြီးရင်အနီအောင်လေးပြောင်းထားလိုက်တယ်အဲ့သူ့ကိုအတွင်းဘက်ကိုဝင်သွားအောင်ကျွန်တော်ဆောင်ရွက်မယ် effect ထဲက back ထဲက offset back preview ကြည့်ပါအတွင်းဘက်ကိုစုပ်ဝင်နေတာဖြစ်တဲ့အတွက်ကဏ္ဍကိုရှော့ရမှာဖြစ်ပါတယ်အဲ့မှာကိုလိုတော့အကယ်၍ကိုကလက်မ unit ကများနေတယ်ဆိုရင်ကျွန်တော်ပေတံကို point သို့မဟုတ် pixel point ကြောင်းလိုက်ပါကျွန်တော်မှတ်ရလွယ်အောင်ပြန်လုပ်ကြည့်မယ်ဒီအနီကို select မှတ်တယ် effect ထဲကနေ back ထဲကနေပြီးတော့ offset back preview ကြည့်တယ်ကျွန်တော်ချုပ်ဝင်တယ်ချုပ်ဝင်တယ်ဒီနေထားတော့လေးပေါ့ကြိုက်ပြီး okay ကိုပေးတယ်ကျွန်တော်ထပ်ပြီးတော့ကိုလုပ်ချင်အောင်လုပ်လို့ရအောင်လို့ object ထဲကနေပြီးတော့ expand BRN ဆိုပြီးတော့အဲ့ effect ကိုအပြီးတတ်ထားလိုက်တယ်ဒီ guideline နေကျွန်တော်ဖယ်လိုက်အောင်မယ်သူ့ group ဖွဲ့ထားလိုက်တယ် control G ဆက်ပြီးတော့ကျွန်တော်နောက်ထပ် down mouse တူကတစ်ခုထပ်ယူမယ်အပြာရောင်နဲ့ကွက်တိ down mouse တူက rectangle တစ်ခုဘာလို့ချင်လို့လဲဆိုတော့နောက်က group ဖွဲ့ထားပုံရိပ်နဲ့သူနဲ့နော်သူတို့ဒီလို select မှတ်ထား right click make clipping mask အဲ့လိုဆိုရင်ကျွန်တော်အလံလေးကတတ်ရနဲ့ဟောဒီ clipping လုပ်လိုက်တဲ့အတွက်4000နဲ့မှာကွက်တိဖြစ်သွားပြီဆက်ပြီးတော့ကျွန်တော်ဆက်သွားပါမယ်အဲ့နောက်ကျွန်တော်ကဒီအလံပုံမှာဒါ brush ခက်ကြမ်းလေးတွေထည့်မယ်အဲ့တော့ design ကိုနည်းနည်းလေးကြမ်းကျင်တဲ့အတွက် brush လေးခက်ကြမ်းလေးကျွန်တော်လိုက်ထည့်ခြင်းနဲ့ brush ယူမယ် brush ကို window ထဲကနေပြီးတော့ brush ကိုဖွင့်ထားပေးပါ brush ကိုဖွင့်ထားတဲ့အခါမှာအဲ့ brush ကိုကျွန်တော်ရှာဖွေတဲ့အခါမှာဘယ်ကနေကျွန်တော်တို့ယူမလဲဆိုတော့ဒီကနေပြီးတော့ဟောဒီ brush အုပ်စုလေးကိုဖွင့်လိုက်တဲ့ brush အုပ်စုလေးထဲမှာဒီထဲကခက်ကြမ်းလေးတွေကိုကြိုက်တဲ့ brush ကိုကောက်ယူလိုက်ပါ brush အုပ်စုတစ်ခုကိုဖွင့်လိုက်တာနဲ့ကိုရွေးလိုက်တဲ့ brush ကဟောဒီ brush ထဲမှာဝင်လာပါပြီဒီလိုမျိုးဝင်လာပြီပေါ့အဲ့တော့ဒီ brush နဲ့ဒီ brush ကိုရွေးချယ်ပြီးတော့ဒီ brush လေးနဲ့လိုက်တို့မယ်တို့တဲ့အခါမှာ brush ကိုအရင် test လုပ်လိုက်အောင်မယ်အဲရောင်ရွေးတယ်ဆွဲချကြည့်တယ်ကိုလိုချင်တဲ့ဆွဲတဲ့အတိုင်းပါမလာဘူးဖြစ်နေတယ် click နှစ်ချက်နှိပ် scale proportionally ကိုရွေးလိုက်တယ် okay mouse နဲ့နည်းနည်းတို့ကြည့်တယ်ဟောခက်သေးလေးရှည်ရှည်ဆွဲကြည့်တယ်ခက်ကြမ်းလေးဒီသဘောလေးပေါ့ဟုတ်ပြီအဲ့တော့ကိုလိုချင်တဲ့အနေထားကိုမူတည်ပြီးတော့ဒီထဲမှာလိုက်ပြီးတော့ချဲကြည့်လိုက်မယ်အဲ့တော့အဓိကကိုကြိုက်တဲ့ brush တွေကိုဒါမျိုးစုံဒါဈေးကျွတ်နေတဲ့ပုံစံမျိုးလေးတွေပေါ့ brush ကိုစိုက်ပေါင်းစုံကျွန်တော်ဆွဲကြည့်တယ်ကြီးဆွဲရင်သူက brush ကကြီးလာမယ်ဒီသဘောလေးပေါ့အဲ့တော့ကိုလိုချင်တဲ့ brush တွေထပ်ရွေးချဲကြည့်ကြီးနေတယ်နှစ်ချက်နှိပ်တယ် scale proportionally okay brush ပုံစံမတူအောင်ကျွန်တော်ချဲကြည့်တယ်ရပြီသူ့ကို group ဖွဲ့လိုက်တယ် control G group ဖွဲ့ပြီးတော့ဟောဒီ guitar ပုံလေးတွေကိုဒါ quality တိအောင်ပြင်မယ်အဲ့တော့ guitar ပုံလေးနဲ့ quality ကျွန်တော်လုပ်ချင်တာသူ့ကိုလှည့်လိုက်တယ်ဒီဘက်မှာလာထားတယ်လာထားပြီးတော့ခုနက
ဟောဒီသူ့ရဲ့ copy ကိုကျွန်တော်သုံးပါမယ်အဲ့တော့ဒီလိုပေါ့သူ့ကို order ဖိပြီးတော့ copy ယူလိုက်သူ့ရဲ့ဒီပုံစံလေးကျွန်တော်ရပြီပြီးရင်သူနဲ့သူ့ကိုနောက်ဆုံး page ကိုပို့မယ် right click arrange send to back ဒီလိုထားမယ်နော်ဒီလိုထားမှသူကဒီထဲကို clipping လုပ်တဲ့အခါဝင်သွားမှာသူနဲ့ကို select မှတ်ပြီးတော့ right click make clipping mask ဒီလိုပုံစံကျွန်တော်ရမှာဖြစ်ပါဒီသဘောတရားလေးအဲ့ဒီမှာကျွန်တော်ဒီပုံစံလေးကိုအထက်ကအလံပုံစံရွှေပြောင်းလုပ်ချင်တယ်ဆိုရင်ရတယ် isolate ဆိုပြီးတော့ထဲသူ့ရဲ့ clipping နဲ့ဝင်သွားပြီးတော့ကိုလိုလိုချိန်လို့ရပါတယ်ဘောတရားဟောဒီလိုလေးပေါ့အဲ့ဒီအနောက်ကဒီအနီလေးကိုကျွန်တော်ကအမဲရောင်လေးလုပ်ပြီးတော့သူနဲ့နည်းနည်းလောက်လေးစောင့်ထပ်ထားလိုက်ဒီလိုပုံစံလေးပေါ့